အားလုံးပဲမင်္ဂလာပါ KD လက်ဟောက်ဆောင်ညာလုံးကျူစီရယ်ကျွန်တော်နာမည်ကျွန်းလည်းဖြစ်ပါတယ်အခုကတော့လေကျွန်တော် certificate လာနဲ့ပတ်သက်ပြီးတော့လေတင်းတို့ရဲ့အဲဒီ shut down ခံခြင်းတို့ပြီးတော့တင်းတို့ရဲ့အဲဒီ Facebook မှာပြီးရင်အဲဒီ YouTube မှာတင်းတို့ရဲ့ဆန္ဒထုတ်ဖို့ချက်တွေပြီးရင် shut down ခံတဲ့ချက်တွေလေတကယ်ပဲအာဖျက်သခင်နိုင်ညောင်းနေပြီးတော့အဆူရလေတကယ်ပဲအာပြည်သူတွေရဲ့အဲဒီအတန်ကိုလေတကယ်ပဲနားဆွနေဆိုတော့ကျွန်တော်တည်ရပါတယ်ဘာဖြစ်လို့လဲဆိုတော့လေအဲကျွန်တော်တို့အာပထမအချိန်နဲ့ဒုတိယအချိန် certificate လာအဲ့ဒီအမှုရင်ဆိုင်တဲ့အချိန်မှာလေသူ့ကိုလက်ထက်ခတ်ပြီးတော့လူတိုင်းလူလောပေါ့နော်ကျွန်တော်လည်းအများကြီး okay တယ်ပြီးတော့သူမျိုးတွေလည်း certificate လာလုံးလက်ထက်ခတ်တင်မို့သူရဇဝတ်တမ်းဟုတ်ဘူးဆိုတော့မျိုးနဲ့ပေါ့ကျွန်တော်အမျိုးမျိုးစတန်ဒတ်တွေထုတ်ဖို့ခဲ့ကြတယ်ဒါကြောင့်အဆူရလည်းအဲ့ဒီကျွန်တော်တို့အာစတန်ဒတ်ထုတ်ဖို့ရတဲ့ရောက်လေတကယ်ပဲအာနာဆွန့်ပြီးတော့ကြာပြီးတော့လေအဲ့ဒီ9ချိန်မြောက်နဲ့6ချိန်မြောက်အဲ့ဒီ6ချိန်မြောက်အဲ့ဒီဇွန်လ23ရက်နေ့မို့ဒီနေ့ပေါ့အဲ့ဒီမှာသူတို့အတူတူပဲပေါ့နော်အဆရာဒေးဗစ်လာနဲ့ဆရာကူဝေထွန်းတော့အဲ့ဒီအပြင်အဲ့ဒီတရားရုံးကနေအပြင်ဖက်ကိုထုတ်တဲ့ချိန်မှာသူကရေးတွေအကုန်လုံးထီးနေအုပ်ပြီးတော့လေထုတ်ခိုင်းနေကျွန်တော်ကိုယ်တိုင်မမြင်ရဘူးအဲ့ဒီLLT channel နဲ့ကျွန်တော်မြင်ရတယ်ပြီးတော့9ချိန်မြောက်လည်းအတိုင်းပါပဲ9ချိန်မြောက်မှာဆိုတော့သူတို့ဘလူးဝေဖန်ကြတယ်ဆိုတော့အဲ့ဒီထီးအဲ့ဒီဆရာဒေးဗစ်လာနဲ့ကူဝေထွန်းကိုလေအဲ့ဒီทีเนี่ยกาโลไอ้มีเดียတွေတက်ပုံတွေပဲမရိုက်နိုင်လို့လေသူတို့ကနည်းနည်းဝေဖန်ကြတော့ပေါ့เนาะအဲ့ဒါဘာလို့ဘာဖြစ်လဲဆိုတော့အဲ့ဒါတကယ်အရေးကြီးတဲ့ຢာပေါ့เนาะအဲ့ဒီအချက်လေးကျွန်တော်မြင်ပြီးတော့တကယ်ပဲအရန်ဝမ်းတာတယ်အရန်တကယ်ပဲဝမ်းတာဖို့ကောင်းတဲ့အချိန်တစ်ခုပါအရာလေးပေါ့เนาะဘာဖြစ်လို့ဆိုတော့အဲ့ဒီကျွန်တော်အရက်အနေငယ်ရပေါ့เนาะကျွန်တော်အဲ့ဒီဒီဩစတြေးလျနိုင်ငံမှာအဲ့ဒီ low tech အနေနဲ့ကျွန်တော်ရဲ့အတီးတယောက်ပေါ့เนาะသူကဒီနိုင်ငံမှာprimary grade အဲ့ဒီမူလတန်းကနေတက်တဲ့လူဆိုတော့သူကအတွဲခေါ်ရီးယားတော့သူတို့ကဘမတ်စကာတော့မရောက်ဘူးမတော့တော့ဒီမှာအင်္ဂလိပ်စကာနဲ့သူတို့အမြင်တွေနဲ့ကျွန်တော်ညဝေပြောလဲသူကလည်းဗာပြောခဲ့ဆိုဆရာဒေးဗစ်လာဟာတဲ့အဲ့ဒီအရန်လေးစားရဲ့သူတယောက်ဆိုတော့လေအဲ့ဒီအဆွေရဘလောက်ပဲဖြစ်ဖြစ်ကတရားဆွေးရတဲ့ကိစ္စမရှိဘူးလေဒါပေမဲ့သူ့ဦးတော့လက်ထက်မခံသင့်ဘူးလို့ကျွန်တော်ပြောပြတာပေါ့နော်အဲ့ဒီရက်နေငယ်ဒါပေမဲ့ဒီနေ့သူပြောတဲ့ညာသူကလည်း lawyer ပေါ့နော် तू က lawyer ဖောက်တက်နေတရားဥပဒေဖောက်ပေါ့နော်ဩစတြေးလျမှာအဲ့မှာကျွန်တော်အဲ့ဒီအခု6ချိန်မြောက်နဲ့9ချိန်မြောက်အဲ့ဒီဗီဒီယိုကြည့်တော့ကျွန်တော်အယံဝမ်းသာတကယ်ပဲဆူရတာလေတကယ်ပဲဖွံ့ဖြိုးဖို့တကယ်ပဲဖွံ့ဖြိုးတယ်ဆိုတော့ကျွန်တော်မြင်ရတာပေါ့နော်အဲ့ဒီဩစတြေးလျနိုင်ငံတို့နဲ့ US တို့ရဲ့အဲ့ဒီဒီမိုကရေစီတို့နဲ့တော့နိုင်ရှင်ဖို့တော့အယံနှုတ်တယ်ပေါ့နော်အဲ့ဒီဩစတြေးလျရော US ပြရော Europe ဖက်တို့ရောအဲ့ဒီဒီမိုကရေစီရတာဖြစ်နှစ်ရာနဲ့ချီပြီးရှိနေပြီပေါ့နော်ဒါပေမဲ့မြန်မာပြည်ကတော့အဲ့ဒီ2012နောက်ပိုင်းမှာဒီမိုကရေစီရတာမဲ့အခုချိန်ထိကျွန်တော်တို့ကြည့်ရောလေ2012နဲ့အခုချိန်တော်တိုးတက်တယ်ဆိုတော့ကျွန်တော်မြင်ရတယ်ဘာဖြစ်လို့ဆိုအဆွေရလည်းပြည်သူတွေကိုနာဥပိ္ပခံမပြုတ်ပေါ့နော်အများနဲ့နားဆွနေဆိုတော့ကျွန်တော်သိရတော့ပေါ့နော်အဲ့ဒီသူတို့ရပြုတ်မှုရနေစားပြီးတော့အခုလက်ထက်အသူဆက်တီဗီလာမမြင်နိုင်ဘူးဆိုရလဲအဲ့ဒါအဆွေရသူတို့ကဒီထက်ကောင်းသူတို့ကလူချင်တာပေါ့နော်အဲ့ဒီ US ဖက်တော့ပြီး Europe ဖက်တော့ရီ Australia ဖက်တော့ပေါ့လို့ဘလို့တိုးတက်တယ်မတိုးတက်တယ်ဆိုတာကျွန်တော်မြင်ရတော့လေအဆူရအများနဲ့ပြည်သူတွေရဲ့အတန်ကိုအများနဲ့နားဆွတာပေါ့နော်နားဆွပြီးတော့ပြည်သူတွေတကယ်ဘာလိုအပ်လဲပြည်သူတွေဘာကိုမချေနဲ့ဘူးလဲပြည်သူတွေအတွက်ဘာကိုလှုပ်ဆောင်ရမလဲပြောမယ်ဆိုတော့အပြည်သူတွေအတွက်အစီအခံတာပေါ့နော်အဲ့လိုမျိုးပေါ့နော်အခုလည်းပြည်သူတွေဖက်ဒါမှမဟုတ် media တွေဖက်အဲ့ဒီ city villa အကြောင်းအိုရဲရောက်လေတကယ်ပဲဆူရချိပြောတယ်ဒီထက်ကောင်းအောင်သူတို့လည်းကြိုးစားပေါ့အဲ့ဒါကြောင့်တကယ်ပဲအဆူရောက်တကယ်ကျေးဇူးတင်တယ်ကျွန်တော်ပါဆနယ်နေနဲ့လည်းကျေးဇူးတင်တယ် Kerry Light House ရဲ့ကျွန်တော်တို့ team အားလုံးကူဆနေလည်းကျွန်တော်ကျေးဇူးတင်တယ်လို့ကျွန်တော်ပြောချင်တယ်အဲ့ဒါတင်တို့လှုပ်တဲ့အရာတကယ်ကောင်းတဲ့အရာပဲပြီးတော့ယုံကြည်သူဖက်နေကျွန်တော်သွားမယ်ဆိုတော့လေတင်တို့ shut down တန်ပြီးတော့တင်တို့ရဲ့ဆန္ဒထုတ်ဖို့ချက်တန်အချက်အရာချက်ဆန္ဒထုတ်ဖို့ရအရာတွေလည်းတကယ်ပဲကောင်းတဲ့အရာဖြစ်တဲ့ဒီဗီဒီယိုလေး share ဖို့မိကြပါဗာနဲ့ပြီးတော့တင်တို့ရဲ့ဆန္ဒကိုလည်း Facebook မှာရေးဖို့နဲ့ပြီးရင် YouTube မှာလည်းပြီးတော့တင်တို့ရဲ့ကျွန်တော်လိုမျိုးပေါ့နော် OIN or what ပြီးတော့ download တော့ဗီဒီယိုလေး share ဖို့လည်းလုံးဝမမိကြပါဘူးဘာဖြစ်လို့တင်တို့ရဲ့အတန်တကယ်အရေးကြီးတာပေါ့နော် Nelson Mandela ပြောလည်းအဲ့လိုပြောတာပေါ့နော်အဲ့ဒီလူကောင်းတွေဟာလုံးဝ select ငငေလေးမနေတင့်ဘူးเนาะတခခုတော့ပြောတင့်တယ်လှုပ်တင့်တယ်ဆိုရပေါ့သူလည်းပြောတင့်တာပေါ့เนาะဒါပေမဲ့အဲ့ဒီဒီ channel လေးတော့အခု channel တော့လေအဲ့ဒီ video clip လေးဒီကကျွန်တော်တို့တင်ပြဖို့လုပ်ရတဲ့အတွက်လေအဲ့ဒီ video clip ကိုလုံးဝမမေ့ချပါနဲ့ကြည့်ဖို့ပြီးတော့အဲ့ဒီ video clip မှာလေကျွန်တော်3ခုရွေးထားတဲ့ပထမทีအကြောင်းနဲ့ပတ်သက်ပြီးတော့လေပြီးရင်ဒုတိယတော့အဲ့ဒီ certificate လာ9ချိန်မြောက်နဲ့6ချိန်မြောက်ပေါ့เนาะပြီးရင်6ချိန်မြောက်ပြီးနောက်ပိုင်းအဲ့ဒီဆရာ David လာရဲ့အဲ့ဒီလော်ယာသူမဲတဲ့ချိန်ပါမဲဆိုတော့အဲ့ဒီ
ခုနှစ်ချိန်မြောက်ကြံသေးတာပေါ့နော်အဲ့ဒီဂျွန်လ30ရက်မြောက်မှာဂျွန်လ30ရက်မှာနော်နောက်ပတ်ပေါ့နော်အဲ့မှာဆရာဒေးဗစ်လာတရားရုံးပြန်သွားရမယ်အချိန်မှာအာ switch တင်မလားမတင်ဘူးလားဆိုအရင်အဲ့မှာအဖြေကပုံပေါ်တော့မှာတဲ့ဒါကြောင့်လေလုံးဝ detail ဆန်အာဆရာဒေးဗစ်လာအတွေ့အပြင် school တွင်တွေ့အပြင်မြန်မာပြည်သားအားလုံးတို့ရဲ့ဆူတောင်းဖို့ကျွန်တော်မြတ်တိုင်းခံချင်တယ်ပြီးတော့လေမြန်မာပြည်တို့လည်းဆူတောင်းပေးကြပါတကယ်ပဲမြန်မာပြည်အတွက်အာကျွန်တော်တို့အာတင်းတော့ဘလို့ဘသူဖြစ်ဖြစ်ပေါ့နော်ကောင်းကြီးသေးတဲ့လူဖြစ်ဖို့ကျွန်တော်ကအာဆန္ဒပြုပါတယ်ခုတော့ video clip လည်းကြည့်ကြရအောင်ကျေးဇူးတင်တဲ့နောက်ခါပြန်ဆုံးကြအောင်နော် thank you ဟုတ်စင်ဆွဆွဲခင်ရသူနှစ်ဦးကိုခေါ်ဆောင်လာတဲ့ယင်မှာတရားရုံးတဲ့အထိအမောင်းနေကထီးများနဲ့ကာယံပြီးရုံးထုံးခဲ့တာကိုလည်းတွေ့ရပါတယ်ဖြစ်နေတယ်ဖြစ်နေတယ်ဖြစ်နေတယ်ဘယ်လိုလဲဒီတော့ပေါင်းဖြစ်တိုင်းတော့နော်ဟုတ်ဆက်ဆက်နောက်ပတ်ကြောက်ပြီးစုဖို့ဖြစ်တယ်ဟိုရှောက်လေးကျဲလေးလောက်ပုတ်ပြီးပါဆက်ချက်တင်နေမတင်ရောက်လေးကျဲအမေကြမှာလားတဲ့အဲ့ဒါမဟုတ်မဟုတ်ရှောက်လေးကျဲတင်ရမှာခလို့ရတယ်ဆက်ပေါ်လေးနည်းပြောတော့အာမေရုံးချင်းတိုင်းနေလေလေရုံးချင်းပဲနေလေကျ30ဟုတ်ကဲ့ပါဆက်